မြန်မာနိုင်ငံမှာလာရောက်ရင်းနှီးမြှုပ်နှံကြဖို့အမေရိကန်ပြည်ထောင်စုကိုရောက်နေတဲ့မြန်မာနိုင်ငံသားကြီးဝန်ကြီးဦးဝနမောင်လင်းကဖိတ်ခေါ်လိုက်ပါတယ်ခွန်ဘက်သားရဲ့တင်ပြမှာစူးစမ်းနေပါတယ်ခင်ဗျာမြန်မာနိုင်ငံမှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေလာကြဖို့နိုင်ငံခြားဝန်ကြီးကစက်တင်ဘာလ26ရက်နေ့ကကျင်းပတဲ့အာရှ Society ဆွေးနွေးပွဲမှာဖိတ်ခေါ်လိုက်တာပါ။ဒါရောက်ရင်းနှီးမြှုပ်နှံမှုမှာတာဝန်ရှိမှုတာဝန်ခံမှုတွေရှိဖို့လိုတယ်လို့လည်းဝန်ကြီးကပြောပါတယ်။ The government is inviting foreign investments that emphasizes အစိုးရကလူထုတွေရဲ့အလောက်ကန်ရရှိရေးနဲ့ခြေလက်ဒေတာဖွံ့ဖြိုးတိုးတက်ရေးတွေကိုအာရုံစိုက်ပြီးနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေကိုဖိတ်ခေါ်နေပါတယ်။ဒါရောက်ရင်းနှီးမြှုပ်နှံမဲ့ကုမ္ပဏီတွေလည်းတာဝန်ယူမှုတာဝန်ခံမှုရှိဖို့လိုသလိုဒေသခံလူထုတွေနဲ့တဘာဝပတ်ဝန်းကျင်ထိခိုက်မဲ့ရင်းနှီးမြှုပ်နှံမှုမျိုးမလုပ်ဖို့ကိုလည်းအစိုးရကတိုက်တွန်းထားတယ်လို့ဝန်ကြီးကပြောပါတယ်။ဒါအပြင်မြန်မာနိုင်ငံရဲ့ဒီမိုကရေစီပြုပြင်ပြောင်းလဲရေးမှာလူထုတွေရဲ့ဘဝမြင့်တင်ရေး၊ပညာရေး၊ကျန်းမာရေးနဲ့ဆင်းရဲနွမ်းပါလျှော့ချရေးကိစ္စတွေကိုအစိုးရကဦးစားပေးဆောင်ရွက်နေတယ်လို့ဝန်ကြီးကဆိုပါတယ်။မြန်မာနိုင်ငံမှာလာရောက်ရင်းနှီးမြှုပ်နှံတဲ့နိုင်ငံပေါင်း30နိုင်ငံထဲကစီမံချက်ပေါင်း600ကျော်ရှိပြီးရင်းနှီးမြှုပ်နှံမှုတွေအထက်မှာရေနာနဲ့တဘာဝတငွေတူဖော်ရေးလုပ်ငန်းတတ်တူတူဖော်ရေးလုပ်ငန်းတွေပါဝင်ပါတယ်။မြန်မာနိုင်ငံမှာလာရောက်ရင်းနှီးမြှုပ်နှံဖို့ပြည်ပနိုင်ငံတွေကစိတ်ဝင်စားတယ်ဆိုတဲ့သတင်းတွေထွက်ပေါ်နေပေမဲ့လည်းမြေယာစင်းနှုန်းတွေကြီးမားနေတာနဲ့အခြေခံအဆောက်အဦတွေအားနည်းတာတွေကရင်းနှီးမြှုပ်နှံသူတွေကိုအတားအဆီးလိုဖြစ်နေတာပါ။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကောင်ဆောင်တော်အဆန်းစုကြည်ကတော့နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေဝင်လာဖို့အစိုးရကစီမံကိန်းတွေလှုပ်ဆောင်သင့်တယ်လို့စင်ကာပူခရီးစဉ်အတွင်းမှာပြောဆိုခဲ့ပါတယ်။အခြေခံအဆောက်အဦတွေပေါ့ infrastructure ပေါ့အဲ့ဒီဟာတွေအားနည်းတာကြောင့်လေတချို့စီးပွားရေးလုပ်ငန်းရှင်တွေကတိတ်စိတ်မပါဘူးဖြစ်သွားတယ်။ဥပမာဆိုလို့ရှိရင်ဟိုစေယုံကြီးဆောက်ထားတော့ဆောက်မယ်ပေါ့သူတို့အလုပ်အတွက်ဒါမှမဟုတ်လမ်းနေပါလိုက်ဆောက်ရမယ်ဆိုရင်နည်းနည်းစိတ်ပြတ်သွားတယ်အဲ့ဒါဒီပြင်မှာဒီပြင်မှာညစီရစီရရှိရေးအတွက်ပဲသူတို့ပဲယုံကံမလားဆိုပြီးတော့အဲ့ဒါစဉ်းစားရင်လည်းပိုးစိတ်ပြတ်သွားတယ်ဒါကြောင့်မလို့ဒီဟာတွေဟာနိုင်ငံကနေပြီးတော့စီမံကိန်းချပြီးတော့လုံးဝစီးပွားရေးတွတ်တက်မှုဖြစ်မှာဥပဒေစိုးမိုးရေးမရှိတဲ့အပေါ်မှာလဲလာရောက်ရင်းနှီးမြှုပ်နှံမဲ့သူတွေအတွက်စိုးရိမ်မှုတွေရှိတယ်လို့လည်းသူကဆက်ပြောပါတယ်။နိုင်ငံခြားရင်းနှီးမြှုပ်နှံမှုဥပဒေကိုတော့2012ခုနှစ်နိုဝင်ဘာလ2ရက်နေ့မှာပြည်ထောင်စုလွှတ်တော်ကပြဋ္ဌာန်းခဲ့တာဖြစ်ပါတယ်။ဧပြီလကနေဩဂုတ်လကုန်အထိ9လအတွင်းနိုင်ငံခြားရင်းနှီးမြှုပ်နှံမှုအသည့်အမေရိကန်ဒေါ်လာတန်ပေါင်း 18,000 ရှိတာကြောင့်အရင်ဗန္ဒာနေ့ဆက်နာလတာကာလထဲတော့တန်400ပိုဝင်ရောက်ခဲ့ပါတယ်။ကျွန်တော်ခွန်ပါတာပါ။